နိုင်ငံရေးတွေဘာကြီးဘာကြီးကြောင်းလုံနေကြတာထက်ညီမတို့လူငယ်တွေကလွတ်လပ်တဲ့အချိန်ကာလပိုင်းခြားတစ်ခုညီမတို့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်တွေကိုယ်ပိုင်အခွင့်အရေးတွေနဲ့ဖျက်ဆီးခဲ့တဲ့အချိန်ကာလတစ်ခုကိုရခဲ့ပြီးသွားပြီ။ဒီလွတ်လပ်မှုရဲ့အရာတော်ကိုတည်သွားကြတဲ့လူငယ်တွေဖြစ်တယ်။ဒီလိုမျိုးအာဏာသိမ်းမှုရလာတဲ့အခါမှာဒီလွတ်လပ်မှုတွေဆုံးရှုံးသွားတယ်။အဲ့ဒါကိုမခံနိုင်လို့ညီမတို့ဒီဒေါ်လာကြီးမှပေါင်းလိုက်။ဒီလွတ်လပ်ခွင့်တွေညီမတို့လူငယ်တွေလှုပ်ချင်အောင်လုပ်မယ်။ညီမတို့ဝါသနာပါတဲ့လမ်းတွေရှောက်ကြမယ်။ဒီလိုမျိုးတွေလုံနိုင်မှုအတွက်ဒီအာဏာရှင်ကိုအခုတည်းကအမြင့်ဖြစ်မှရမယ်ဆိုတဲ့စိတ်တစ်ခုနဲ့ညီမပါဝင်လာတာဖြစ်တယ်။ဒါတော့တော်တော်များလူငယ်တွေလည်းအဲ့လိုပဲလို့ညီမခံစားမိတယ်ပေါ့နော်။Say, day to say, yalade. Luan, jan to say, jang. Luan, jan to say, jang. Niki, aim at a ma. A twee, aim at a ma.အိမ်ပြန်ဖြစ်တယ်ကျောင်းပီပီချင်းပေါ့နော်2019မှာပဲဘွဲရတယ်ဘွဲယူပြီးတော့ဒီဒီသတင်းတင်ဆက်သူလုပ်မယ်ဆိုတော့ဒီရွယ်ချက်နေပဲတခြားဘယ်နေပဲမှမဟုတ်ဘောเนาะဒီဒီဘယ်ဒီဇိုင်းမမတ်စပြီးတော့လမ်းကြောင်းရှောက်ဖြစ်တယ်လို့ပြောလို့ရတယ်အဲ့တော့အဲကြောင်းပြီးရဲ့ပြီးလို့ရှိရင်ဒါနဲ့ပတ်သက်တဲ့ညီမပရစ်ဇနာအာသင်္ဍန်တက်တယ်တက်ပြီးရနေ70မှာအလုပ်ဝင်နေဆိုတော့တခြားlive မရှိခဲ့ဘူးလို့ပြောလို့ရတယ်ဒီသတင်းတင်ဆက်သူဘဝကိုပဲတန်တန်ဆက်နေ TV ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာပါအသေးကွဲအသေးကွဲဒီတော်လိုင်းမတိုင်ခင်တည်းရပါတော့70 TV မှာသတင်းကြညာပါတယ်70 TV ကလည်းခုဒါဒီစကောင်စီကနေပြီးတော့ပိတ်သိမ်းထားတဲ့မီဒီယာတခုပဲပေါ့နော်မီဒီယာလော့ကတွေကိုစပြီးတော့ရောက်လာတာကဒီ2019အောက်တိုဘာမှာအောက်တိုဘာ10ရက်နေ့မှာဒီ70 TV မှာပဲစပြီးတော့လုပ်ငန်းဝင်ဝင်နေပိတ်တော့လဲအဲ့ဒီရပဲနားပြီးတော့ပဲညီမဒီတော်လိုင်းရမှာဆက်ပြီးတော့ပေါ့ပါဒီအာနာသိန်းတော့ညီမကဒီ70မှာလုံနေတုံးပေါ့เนาะချစ်ချင်းဟိုရက်လိုက်ရတာမဟုတ်သေးညီမတို့က match လာမှစပြီးတော့ပိတ်သိမ်းခံရတာဆိုတော့ညီမတို့နေမနည်းနည်းလေးဆက်ပြီးတော့လုံနေသေးရပေါ့เนาะပုံအောင်ပြီးတော့လုံနေတဲ့အပိုင်းလေးရှိရလုံပြီးတဲ့အခါမှာညီမတို့ရက်လိုက်တဲ့အခါမှာရက်လိုက်တော့လဲဟိုရုံကဒါအကုန်လုံးရဲ့လူကြီးရဲ့သဘောတူညီညာနဲ့အဲဆက်မလုံကြတော့ဘူးဆုံးဖြတ်ချက်ကြတဲ့အခါမှာညီမအလုံးလက်မဲ့ဖြစ်သွားသေးရပေါ့เนาะအလုံးလက်မဲ့ဖြစ်သွားတဲ့အခါမှာညီမဒီတပိတ်စကြောင်းအနေနဲ့ပြန်ချွာပြီးလိုက်တယ်အလုံးလုံးမဖြစ်သွားပြီးတော့ညီမဘလို့တွေးလဲဆိုတော့ကင်မရာရှေ့မှာနေနေတာပေါ့เนาะအဲ့အချိန်မှာအဲ့ဝါသနာနဲ့သတင်းတွေတော်လိုင်းကြီးမှာကို့ဝါသနာနဲ့ဆက်ပြီးပါခြင်းတဲ့စိတ်ကရှိနေတယ်အဲ့တော့နေကိုပြန်သွားတယ်ပိတ်ဒီပိတ်သိမ်းပြီးတော့ပြန်နားနေတဲ့အချိန်မှာလူကအရန်စိတ်သက်တည်ကြနေတာပေါ့เนาะငါလောက်ကလည်းမရှိတော့ဘူးဒီကအဲ့ကင်မရာရှေ့ပြန်ထွက်ပြီးတော့ဒီအကြောင်းတွေကိုပြောချင်တဲ့ဟာပဲစိတ်တစ်ခုပဲရှိရပေါ့နော်။ကြံတဲ့အဲ့အချိန်မှာငွေကြီးတွေပတ်စံရှာချင်တာတွေဘာမှမရှိဘူး။ငါကင်မရာရှေ့ဘလို့နီးနဲ့ပြန်ရောက်ပြီးတော့သတင်းတွေပြောရမလဲဆိုတော့စိတ်တစ်ခုပဲရှိရပေါ့နော်။အဲ့အချိန်မှာဒီအဆက်အသွယ်ပေါ့နော်။ဆီနီယာအမတစ်ယောက်ကနေပြီးတော့ဒီ၄ GB ကမီဒီယာတစ်ခုကို join ဖို့ဆိုပြီးတော့စပြီးတော့ညီမကိုဆက်သွယ်ရေးပေါ့နော်ညီမကနင်းလှုပ်ချင်လာပေါ့နော်နင်းသွားချင်လာသူကသူကအစရရဲ့စကားကိုအကုန်ပြောထားတယ်အဲနင်းသွားလို့ရှိရင်တစ်နှစ်နှစ်နှစ်ကြာလည်းဖြစ်နိုင်တယ်ပြီးတော့လုံးဝအိမ်ပြန်လို့မရလည်းဖြစ်နိုင်တယ်ဆိုရဲဟာမျိုးသူကပြောတယ်အဲ့ချိန်မှာဘာမှမစင်စားဘူးသွားမယ်လေးကီကောဆိုတာအဲ့တော့ကလေးကီကောဘာမှမသိဘူးအဲ့ဒီဟာကိုကြားဘူးမကြားဘူးလားဆိုတော့အဲ Google Map မှာရှာကြည့်ရောမှာဒီမြောက်ရီရဲ့ဟိုဘက်ကမှဒီပေါ့နော် KNU ထိတ်ချုပ်နေမှာရှိတဲ့ရာလေးတရရွာတရမဟုတ်သူကမြို့ပေါ့နော်မြို့ဒီလေးလို့တော့ပြောလို့ရတယ်ဆိုတော့အဲ့တော့မှစပြီးတော့ရှာပြီးလေးကောဆိုတာဒါပါလားဆိုတော့အတီးအဲ့တော့လေကောကိုကသွားမယ်ဆိုတော့လုံအောင်ဆုံးဖြတ်ချက်ချပြီးတဲ့အချိန်မှာကိုရဲ့အိမ်ကိုပြောရဲပေါ့နော်ဘယ်လိုပြောအခွင့်တောင်းတာမဟုတ်ဘဲနဲ့ဆုံးဖြတ်ပြီးသွားပြီးအတီးပေးတဲ့သဘောမျိုးထက်ထက်ကပြောလိုက်တာသမီးကတော့ဒီလိုသွားတော့မယ်အဲ့ဒါလာပြီးတော့နှုတ်ဆက်တာကံကောင်းတာတခုကကိုရဲ့အိမ်ကလည်းတကယ်ကို supporting အပြည့်ပေးတယ်မိသားစုလို့ပြောလို့ရတယ်ညီမသွားမယ်ဆိုလဲတော့နှခုံးမပြောရအောင်သွားပါငါတို့လမ်းစီထည့်ပေးရမှာပါလားဘာမှပေးစီရမလို့ရတယ်ဒါလာပြောတာဆိုပြီးတော့ပြောချစ်ချင်းတပတ်အတွင်းမဲ့ဒါလေးကောအထွက်ခေတာဒါဒီချိန်အထိအိမ်မပြတော့ဘောနော်ဒီဒါဆိုလို့ရှိရင်နှစ်နှစ်အဲလေးကောညီမ21
့ August ကစရောက်တဲ့ဆိုတော့ဒီချိန်ထိအိမ်ပြန်ဖြစ်တော့ပါဦး ညီမဒီ၄ GB ရောက်တဲ့အချိန်လုံအောင်ဆိုလို့ရှိရင်တော့ဒါလုံခြုံရေးအတွက်တော်တော်ဟိုတို့တို့တိတ်နေရတဲ့အထင်မှာပါတယ်ပေါ့နော်အဲညီမတို့အဲအိမ်ဝင်းထဲမှာပဲနေတယ်အပြင်နေပါလေဒါ KNU ထိန်းချုပ်နေပြီဖြစ်တဲ့အတွက်ကိုယ်တိုင်လည်းအဲ့လိုမျိုးအရန်နေဟိုဆွတ်သွားဒီဆွတ်သွားလို့မရတော့အမှားတော့တကယ်တော်တော်တိတ်နေနေခဲ့ရတဲ့အပိုင်းကြီးရှိရဲ့ပေါ့နော်အဲနောက်တစ်ခုကကျတော့ဒီ area နေပြီးတော့ညီမတို့ဒီ၄ GB တိုက်ပွဲဆဖြစ်ပြီးတော့ညီမတို့တစ်ဖက်ဒီနေဆက်ကိုပြောင်းရွှေ့ရတဲ့အပိုင်းမှာလည်းအော်ဒီတစ်ဖက်နိုင်ငံကိုရောက်ပြီဆိုပေမဲ့ဆိုစစ်ခွေးတွေအရင်ကတော့ကင်းသွားပြီဆိုပေမဲ့တစ်ဖက်မှာလည်းညီမတို့လုံခြုံရေးနဲ့ပတ်သက်ပြီးတရားမဝင်နေထိုင်ရတဲ့အပိုင်းတွေရှိတာကြတော့ညီမတို့ဒီမှာလည်းအဲ့လိုပဲအပြင်သွားတဲ့အခါမှာဒီစိတ်မလုံခြုံမှုတွေပေါ့နော်ဟိုဘယ်ချိန်ကကိုနောက်ကနေပြီးတော့ရေရရောက်လာမလဲဟိုဒါတွေကလည်းဒါနေဆက်မှာနေကြတဲ့သူတိုင်းအဖြစ်နေကြတဲ့အခုချိန်ထိတာရင်ဆိုင်နေရတဲ့ပြဿနာပဲပေါ့နော်အဲ့တော့ညီမတို့ကဟိုစက္ကဆရဲ့လက်ကတော့လွတ်သွားပြီပဲတစ်ဖက်မှာအဲ့ဒီဆိုရင်ကြောင်ကြောင်မှုတွေနဲ့နေတိုင်းဖြတ်တန်ပြီးတော့နေထိုင်ရတဲ့အပိုင်းတွေတော့ရှိပါတယ်။အမ်ပြီးရင် main ကလေးတယောက်အနေနဲ့ဘလို့တယောက်သေးလာရဆိုပေမဲ့ညီမဒီ PPTV ရဲ့ယုံနဲ့အတူတူနေရတယ်။အဲဆိုရဲအခါကျတော့ဒီလူကြီးတွေရဲ့အရေးအောက်မှာနေတဲ့အတွက်ကျတော့အဲ့ဒီအတွက်ကတော့စိတ်လုံခြုံမှုရှိတယ်။ဒါကိုယ့်ရဲ့လူကြီးတွေနဲ့အတူတူနေရတယ်။အဲဟိုညီမတို့ဒီနေဖို့စားဖို့လေးမပူပါဘူးပေါ့နော်။ဟိုလူကြီးတွေနဲ့လည်းအမြဲတမ်းပဲသူတို့မျက်စိအောက်မှာနေရတဲ့အတွက်ကြောင့်ဟိုအများကြီးအဲ့ဒီအပိုင်းတော့မပူပါဘူးတခုပဲအဲ့လိုလမ်းသွားလမ်းလာကိုအကြောင်းကိစ္စရှိလို့ညီမဒီ PPTV နဲ့မြည်တဲ့အတန်ကိုသွားရတဲ့အခါမျိုးလမ်းကြောင်းနေမှာဆိုလို့ရှိရင်ဒါကိုကိုအများရမ်းပဲဟိုရဲပဲကြည့်ပြီးတော့သွားနေရတဲ့အခြေအနေပေါ့နော်အဲ့အပိုင်းလေးပဲစိတ်ပူစရာရှိပါတယ်ကျွန်တော်ကတော့ကုန်စင်ပြီပါအဲဆိုဒါလနဲ့ချီပြီးတော့စစ်ဘေးရှောင်ရတယ်ညီမတို့ဒီအာနာမသိခင်တုန်းကလည်းဟိုအရင်တုန်းကဒီတိုင်းရင်းသားတွေရဲ့အဲဒီစစ်ဘေးရှောင်ရတဲ့ဟာတွေပေါ့နော်ညီမတို့သတင်းတွေမှာမြင်ရတယ်ကြားရတယ်ဒါပေမဲ့အဲ့ဒါကြီးကိုအရင်ကြီးဩစစ်ဘေးရှောင်ရတယ်ပေါ့တနာရတယ်ဒါပဲပေါ့နော်ဒါပေမဲ့ကိုယ်တိုင်စစ်ဘေးရှောင်ရတဲ့အခါမှာအဲ့ခံစားချက်ကြီးကိုအရင်နားလေပြီးတော့အဲ့တော့မှကိုရင်းစားရတယ်ဆိုတဲ့ဟာမျိုးညီမအတိတ်ပဲဖွင့်နိုင်သွားတယ်ပေါ့နော်အော်ကိုချင်းစားရတယ်ဆိုတာကိုတိုင်ခံစားမှဒီကိုချင်းစားတရားကိုကိုချင်းစားရဲဆိုရဲဟာမျိုးပြောလို့ရတယ်ပေါ့နော်ဟိုပုံမှန်တနာရာတော့ဒါတနာတဲ့ကြပဲလေနော်ဒါပေမဲ့ဒီနေရာကိုကိုယ်ပိုင်မခံစားသေး၍အဲဒီဖြစ်စဉ်ကြီးကိုကိုယ်ပိုင်မကြုံတွေ့သေး၍အဲ့ဒီကိုချင်းစားမှုကဒါအပေါ်ယံပဲဖြစ်လိမ့်မယ်လို့ညီမယူဆရဲပေါ့နော်ဒါညီမရဲ့တကူရေးစာယူဆချက်ပါအဲ့တော့အဲပြန်ပြောရမယ်ဆိုလို့ရှိရင်ညီမတို့ဒီ၄ GB ကတိုက်ပွဲဖြစ်တော့ညီမတို့အဲဒီတကူစာကြောဖို့ကြီးလေးနဲ့ဒီတော့ထဲမှာပြီးရတယ်ကိုရက်တာကြာခဲ့တယ်ဒါညီမရဲ့ဒီစစ်ဘေးရှောင်တဲ့အတွေ့အကြုံကကိုရက်ပဲနော်အဲ့ကိုရက်မှာတယ်ညီမအော်ဘလူးဝဲဖြစ်တာပထမဆုံးအတွေ့အကြုံဖြစ်တယ်အဲ့အချိန်မှာအများကြီးကိုချင်းစာမိသွားတယ်ဒုက္ခကြီးလည်းအများကြီးခံစားရတယ်ညီမတို့ဒီညီမတို့စစ်ဘေးရှောင်နေဆိုလို့ရှိရင်လူ800လောက်ရှိရဲ့နေရာမှာဟိုဒီတဲလေးနဲ့ပေါ့နော်အရန်လဲအေးတယ်ဟိုတော့နှစ်ထဲမှာညီမတို့စစ်ဘေးရှောင်ရတယ်ပေါ့နော်အဲအဲ့တုန်းကအေးတန်းဆိုလို့ရှိရင်လည်းညီမဘဝမှာဒါဟိုတစ်ခါမှမကြုံဘူးတဲ့အေးတန်းလို့တော့ပြောလို့ရတယ်ဟို6လောက်တွေထုံကျင်ပြီးတော့ခံစားချက်တွေမရှိတော့ဟိုလေးဖြတ်ပြီးထင်ပြီးတော့ထိုင်ငိုခဲ့ရတဲ့အချိန်လေးဟဲ့ဒုက္ခပဲငါ6လောက်လှုပ်လို့မရတော့ဘူးပေါ့နော်အဲ့လိုမျိုးတွေရှိတယ်ဒီလူ800ကိုအိမ်သားနှလုံးနဲ့ပေါ့နော်အိမ်သားနှလုံးနဲ့ဟိုတန်းစီပြီးတော့သွားရတဲ့အချိန်ဒုက္ခအများကြီးပေါ့နော်အဲ့ဒါတွေညီမတို့ထားကိုယ့်ရဲ့ထဲခံစားခဲ့ရတာမှအော်စပေးရှောင်တဲ့ဟာကဒီဒုက္ခမလွယ်ပါလားသူတို့တွေဆိုလို့ရှိရင်ဒါနှစ်ရှည်လားများစပေးရှောင်နေရတဲ့သူတွေဆိုလို့ရှိရင်ဘယ်လိုများနေကြလိမ့်မလဲဆိုတော့ကိုချင်းစာတရားလေးခန်းစားချက်လေးအဲ့ချိန်မှာစပြီးတော့ညီမထဲထဲဝင်နက်နက်ရှိုင်းရှိုင်းကိုခန်းစားမိရဲ့မဟာပထဝီမြေကြီးကိုတိုက်တယ်၍သာသနာပြက်မိဆာစစ်ဘလူတို့အားကျင်းစာတိုက်ပါသည်ယဟန်ရှင်လူပြည်သူအပေါင်းတွေးမြင်ကြအောင်နှိမ့်ဆက်နေတဲ့မင်းအောင်နိုင်တဲ့အပေါင်းပါများတွေးခဲတွေးနဲ့ပွက်ပွက်ထွက်၍ကိုလက်ပြောင်းမြန်တွေးခဲအံပြီးသေပါစေတာမီဥစ္စာမကြပျက်စီးစီမီးတစောင်တုံတော့ရောက်လို့ကောင်းအောင်မကျွင်ပျက်စီးခြင်းတို့ရောက်ပါစေရေမသွားလဲငါလိတ်မကန်မိချောင်းစား၍ရေလေးအပေါင်းတက်ပါစေကြီးဝဲသွားမှုတစ်ကြားဆင်းရဲချင်းလေးကပ်၍ဝဲရဲစားကတုံလုံးပလက်ကုံလုံးပြက်ပြီးသေပါစေဒါရိမ်မကငွေဝေးမွေဟာငန်းပြောင်ငန်းကြာငန်းကားပါလဲပောက်ထကပ်၍ရုပ်ပြက်ဆင်းပြက်သေပါစေလေလန်းခီးသွားခဲ့ပါသိမ့်တဲ့ဂလုံးစွန်ရဲများရဲ့ရံပြုတ်တစ်ဖြက်
လေးဝေလေးဝဲတဘာဝပြီးအေကန်တွေ့၍ပျက်စီးမှုတော့သေးပါစေဒါမှမကဘေးရှိပါဒန်းဆဲပါလေထိရှားတက်၍လက်လက်ချက်ချင်းသေးပါစေလက်ရှိဘဝလူလောက၌အေဂျန်မနေစတ္တမီဝါ၍ပြွေဝင်တော့ကပြားပါတာနဲ့မိသားစုလုံးပျက်စီးခြင်းကဆက်ရောက်ပါစေခန္ဓာစည်းစိမ်မကြပြုံး၍ဒုက္ခများစွာကြုံပါစေသိပါတော့လေနည်းရလာ၍တရိစ္ဆာန်ပိတ်တာဘဝအဖမ်းဖမ်းကြုံ၍ဒုက္ခမျိုးစုံကြုံပါစေမင်းနဲ့သူချိန်ချင်းဖြင့်ချိန်ဆို၍ပရိမရိယဖရာရှင်ကိုဖူးခွင့်မကြုံဒုက္ခကြုံ၍ဤသူအပေါင်းခံစားရတဲ့ဒုက္ခများအားကဘာဆက်ဆက်ခံစားပါစေဖတ်စစ်စင်မိတ်စာပြူရင်းအေးဆိုးနဲ့သိပါစေထမအောင်ဆုံးညီမဆိုတာဟိုမြေပြန်းသူတွေနေเนาะမြေပြန်းသူတွေဆိုတော့ဒီတောင်ပေါ်မှာနေရတဲ့အဲအတွေ့အကြုံတွေပါတယ်အသိမရှိဘူးအဲဒီခရီးကျန်းနေသွားရတဲ့ဟာတွေမရှိဘူးပြီးတော့ညီမဟို generation ဆိုလို့ရှိရင်လည်းစစ်ဆိုတာနဲ့ဒါအခုမှပထမအောင်ဆုံးရင်ဆိုင်ကြုံတွေ့ဘူးလားဒီလက်နက်ကြီးတွေရဲ့အတန်နေစပြီးတော့ကြားရတယ်အဲဒါမျိုးတွေလည်းညီမအတွက်ကဒါ first experience ပဲလို့ပြောလို့ရတယ်ကျွန်တော်ညီမဒီဝါသနာပါပြီးတော့စပြီးတော့ဒီကိုရဲ့အဲဟိုအတက်မွေးဝမ်းကြောင်းအလောက်ကရွေးချယ်တဲ့အခါမှာလည်းဒီဝါသနာပါတဲ့သတင်းတင်ဆက်သူပွားကိုလည်းရွေးချယ်ခဲ့တယ်ဒါပေမဲ့အခုအဲအဲ့ဒီနောက်ပိုင်းပေါ့နော်ဒီဟိုအနာသိမှုဖြစ်ပွားပြီးတော့နောက်ရှစ်ဆက်တဲ့လမ်းမှာလည်းညီမကိုရဲ့ဝါသနာနဲ့ပဲဆက်ပြီးတော့ဒါဟိုတော်လှန်ရင်းနဲ့ကိုယ့်ရဲ့ဝါသနာလေးလုံနေခွင့်ရတယ်ဆိုတော့အဲဒီစိတ်ခံစားမှုလေးကညီမအတွက်တော်တော်ကိုတတောင့်တတာဖြစ်စေတယ်ပေါ့နော်ဟိုအဓိကညီမအဲ့ဒီငွေနဲ့ကုလိုက်ရတာအထက်ညီမရဲ့ဒီရုပ်ညီမရဲ့အတန်နဲ့ဒီသတင်းတွေအဲတို့ရဲ့မတရားမှုတွေကိုပေါ့နော်ဒီပြည်သူတွေသိအောင်ကဘာကသိအောင်လို့တင်ဆက်ပြောနေခွင့်ရတယ်ဆိုတော့ဟာညီမအတွက်တော်တော်ကိုဒီတော်လှန်ရေးမှာပါဝင်ရတဲ့အဲဟိုကံကောင်းမှုတစ်ခုလို့ပဲဟိုယူဆတယ်ဟိုဝါသနာပါတာနဲ့ရှိဆက်ရှောက်မယ်ဆိုတဲ့ဟာမျိုးပေါ့နော်တစ်နှစ်တော့လည်းတစ်ခါလေးစိတ်ထဲကြရတဲ့ဟာမျိုးကြီးရှိတယ်လူတိုင်းလူတိုင်းမှာဒီကာလမှာစိတ်ထဲကြရတဲ့အချိန်ကာလတွေရှိမှာပဲတစ်နှစ်တော့ဆိုလည်းတော်တော်ခံရတဲ့အချိန်တွေရှိတယ်ပေါ့နော်ညီမတို့လိုလူငယ်တွေအများကြီးရှိတယ်အဲကိုယ့်ရဲ့ဒီ lifestyle တွေလုံးဝ change လိုက်ရတာပေါ့နော်ညီမကဒါကိုယ့်ရဲ့ဝါသနာနဲ့ lifestyle အရင်မချင်းရဘဲနဲ့အဲပျော်ရွှင်အောင်လုပ်ပြီးတော့ပါဝင်နေရတာတချို့ဆိုလို့ရှိရင်ဒါဆရာဝန်တွေရှိတယ် engineer တွေရှိတယ်အကသမားတွေရှိတယ်အဲအမျိုးစုံပေါ့နော်ဟိုနေပဲအတီးတီးရအနေပြီးတော့တော်ရဲလာပြီးတော့သူတို့ရဲ့ဒီဝါသနာတွေကိုစွန့်လွှတ်ပြီးတော့ပါဝင်ကြရတာသူတို့ထပ်ဆာလို့ရှိရင်ညီမအော်ငါ့ရဲ့ဝါသနာလေးနဲ့ငါပါဝင်ခွင့်ရတာတော်တော်ကိုကံကောင်းနေဆိုတဲ့စိတ်တစ်ခုနဲ့ပဲအဲ့ချိန်နှက်မှုလေးတစ်ခုနဲ့ပဲညီမအဲဒီတော်လှန်ရေးမှာရှေ့ဆက်ဖြစ်နေတာပေါ့နော်တစ်ခါလေးကြာညီမလည်းဒီစိတ်ထဲကြတဲ့အပိုင်းကြီးအဲစိတ်ပိုင်းဆိုင်ရာထိခိုက်သွားတဲ့အပိုင်းကြီးရှိလို့ရှိရင်အဲ့လိုလူနဲ့ပြန်ပြီးအာယူရပါ။အော်ငါဝါသနာနဲ့ငါပါဝင်ခွင့်ရနေတာငါဘလောက်ကံကောင်းလိုက်တယ်။သူများလူငယ်တွေဘလိုမျိုးတွေအဲတော်ရဲမှာဒုက္ခခံနေရတယ်။သူတို့ရဲ့ဝါသနာတွေဘလိုစွန့်လွတ်ထားရတယ်။သူတို့တွေသာဆိုလို့ရှိရင်ရောသူတို့ဝါသနာလောက်ချင်ကြမှာပဲလीနော်။ဒီအရွယ်လေးပဲလောက်ရတာဆိုတော့သူတို့ဆိုလို့ရှိရင်ဘလောက်တောင်မှဝမ်းနေကြလိမ့်မလဲဆိုတော့သူတို့ပြန်ပြီးတော့ဝင်ခံစားပြီးတော့ကိုရင်းစာကြည့်ရပါတော့။အော်ငါသာဆိုလို့ရှိရင်ဘလောက်တောင်မှငါအဲ့လိုမျိုးဝါသနာနဲ့လောက်ကန်ရင်ခွင့်ရနေရတော့မှငါပြိုလဲနေလို့မဖြစ်ဘူးအရန်ရှက်ဖို့ကောင်းနေဆိုရဲစိတ်တစ်ခုနဲ့အဲ့လိုမျိုးနဲ့ရှေ့ဆက်ရတာပေါ့ဒီအိမ်မက်ဒီခဏခဏမက်ပြီးတော့စိတ်တကြတဲ့အချိန်နေပြီးလို့ရှင်အိမ်မက်ကမက်ပြီးတော့ကိုကရန်ကုန်နေပါတယ်ပြန်ရောက်နေတယ်ဒါပေမဲ့နိုးလာတဲ့အချိန်မှာကိုကမဟုတ်နေဘူးပေါ့နော်အဲ့လိုပုံစံမျိုးနဲ့အဲစိတ်ပိုင်းဆိုင်ရာအဲအဲ့လိုခံစားခဲ့ရတဲ့အချိန်တွေကတော့က
ရှိပါတယ်တခါတလေအခုချိန်ထိလည်းတခါတလေပေါ်လာလိုက်အဲ့ဒါကိုပြန်ပြီးကိုဟာနဲ့ကိုဟီလင်းလုပ်နိုင်နေပဲပြန်နေတာပေါ့နော်လက်ဘရောင်းတောင်အညာဒေတာကချက်ကျော်ဆိုင်ချက်တော်ဆိုင်တော်ချက်ကျော်ဆိုင်တယ်ရှန်ကုန်ဘလောက်တောင်လွမ်းနေလဲလို့အရင်ကညီမတို့7 minute TV မှာလောက်တော့ဆိုတကယ်ဟိုဒါ setting အကြီးကြီးတွေနဲ့အမီးပြပြဆုံဆုံနဲ့လောက်ရတဲ့အပိုင်းတွေပေါ့နော်အဲ့လိုနဲ့ဒါပေမဲ့လည်းတော်လိုင်းရေးကာလကလိုအပ်ချက်ရအလုံးလောက်ရတဲ့အခါမှာကျတော့ဒီ lighting နေဆိုလို့ရှိရင်လည်းအရင်ပုံမှန်သုံးလာတော့မသုံးနိုင်တဲ့ဟာမျိုးတွေရှိရပေါ့နော်အဲ့ခါကြလို့ရှိရင်တော့အဲ့လိုပဲမဲမဲတက်တက်လေးနဲ့ပါသွားပေါ့နော်အခုတစ်ပတ်အတွက်နောက်ဆုံးတင်ဆက်ပေးမှာကတော့ညောင်မှာတောင်းနေချီနဲ့ဆစ်ရှောင်းလေးပြန်ပြောမယ်တောင်းနေချီတက်တက်ဆိုတော့အဲ့လိုမျိုးနေတဲ့တဲ့င်းမှာမမေတက်တက်လေးဖြစ်သွားလို့ရှိရင်လည်းဒီမှာဒီထက်လှပါတယ်အဲ့လိုဒီမှာဖြူဖြူလေးပါလို့အားလေးဒီနေ့ကကြွညာဝင်ပြီးပြောချင်ပါတယ်စတာပါဆိုတော့အဲ့ဒီအပိုင်းနေရှိရဲဒါကတော့ဟိုတော်လိုင်းကလာအပြိသက်တွေလည်းကြီးချူကြတဲ့သူတွေလည်းနားလည်ပေးမယ်လို့ထင်ပါလိမ့်ထင်ပါတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီအဝိအစားပေါ့အဝိအစားဆိုလို့ရှိရင်လည်းအရင်တော့ညီမတို့ဒါဟိုဝဲဝဲကူကလည်းလွဲတယ်အဲဟိုပေါ့ပေါ့တီတီတုံးနိုင်တယ်ပေါ့နော်ဒီကလာမှကျတော့ budget ကိုချွေတာတဲ့အနေနဲ့ရောဒီအဝိအစားလည်းပုံမှန်ထက်တဲ့အခါမျိုးတွေရှိရဲပေါ့နော်ထက်လဲထက်တယ်ပြီးလို့ရှိရင်အဲ့လိုညီမဆိုလို့ရှိရင်ဟိုအစ်စ်ကိုအိတ်မဝယ်ဖြစ်တော့ကိုကိုရန်ကလည်းကစီနေပြီးတော့နှမျောတာလည်းပါတယ်ပြီးတော့ညီမတို့ကကျတော့နေ့တိုင်းညီမဆိုတိတ်နားရက်ကတိတ်မရှိဘူးလို့ပြောလို့ရတယ်နေ့တိုင်းရုပ်ထွားရတယ်သူဆိုတော့အဝိအစားအရန်လိုတယ်ဒီနော်အဲ့တော့ဟိုအစ်စ်တွေညီမဝယ်ရမှာနှမျောတယ်အစ်စ်လည်းနှမျောတာလည်းဝင်နိုင်တယ်တကယ်ဝယ်မယ်ဆိုလည်းအဲ့လောက်မဝယ်နိုင်ဘူးပေါ့နော်ဝင်လာကြညီမအားတဲ့အချိန်လေးပေါ့ဥမာတစ်ပတ်နှစ်ပတ်တစ်ခါအဲတစ်လတစ်ခါလောက်ပေါ့နော်အဲ့လိုမျိုးဘီတို့ဆိုင်သွားမက်စလီတက်အထုပ်လေးစောင်းပြီးတော့ရွှေရဲရွှေရွှေရွှေပါလို့ရှိရင်ကီလိုနဲ့ချိန်ပြီးတော့အမိုက်အိတ်ကြီးအမိုက်အမင်းနဲ့အပြစ်ရွှေတာရွှေဝိုင်းအမိုက်ကြီးတက်အဲ့ဒီမှာဆိုလို့ရှိရင်ကိုယ့်ကိုယ်လေးအော်လို့အဲ့ဒီဟာတွေကိုနောက်ကနေပြီးတော့ရိုက်တာမှာလို့ဒီမှာတင်းဖတ်တဲ့ရုပ်ကဒီရုပ်ပြီးမှဆိုလို့ရှိရင်ဘောင်းမီတိုနဲ့စပတ်ဝမ်းဆန်းနဲ့ညနာမှာလည်းဘာမှမလဲဘူးအဲ့လိုမျိုးအထုပ်ကလည်းလိုအမဲအဝိုင်းလေအမဲအဝိုင်းဆောင်းမတ်ဆက်ပြီးလို့ရှင်အားပါရွေးအဲ့အပုံနှင်းမှာဒိုင်မန်ထိုးပြီးတော့ရွေးဒိုင်မန်ထိုးပြီးတော့ရွေးရွေးပါလို့ရှင်အဲ့ဒီဟာအပြည့်အသိထည့်ပြီးအဲ့ဒါယူထမ်းပြီးတော့အာရုံပြန်လာပြီးလို့ရှင်ကွာနေကိုရှော့ဖို့အဲ့လိုလေးလုပ်ပြီးတော့အဲ့လိုလေးဖတ်တာပေါ့နော်အဲ့ဒါတော့အဲဒါကင်မရာနောက်ကွယ်ကကျိုးစားမှုတွေပေါ့ကျမတို့ကအားထုတ်မှုတွေပေါ့ဒီကဟာနာတိန်လို့ငါဗီဒီယိုတွေဝင်ပြီးဖတ်နေတာပုံမှန်သာဆိုငါရန်ကုန်မှာရှမင်းစင်တာမှာစကားမဟုတ်တော့ဝယ်ပြီးတော့ဝယ်လို့ရပြီနော်အဲ့လိုမျိုးဆိုတော့ဒါတော့ဒါမှလည်းပြောပါတယ်ဒီလိုလုပ်နေရတာလေညီမမြင်ရောဒီတော်လိုင်းကြီးကလူငယ်တွေရောက်ရှေ့ရောက်နေတယ်တပည့်ညီမမြင်တယ်ဘာလို့လဲဆိုတော့ဒီတော်တွေကဒါတကယ်ကိုရှေ့တန်းမှာတိုက်နေတဲ့သူတွေဆိုလို့ရှိရင်လည်းလူငယ်တွေပဲလေနော်ဒါကိုယ့်ရဲ့အဲဟိုဘဝတွေအဲပုံမှန်ဘဝတွေကိုဆုံးရှုံးခံပြီးတော့ဒါလုပ်နေကြတယ်အဲသူတို့ကြောင့်ပဲအဲဟိုဒီလောက်ထိရှေ့ရောက်လာတဲ့လူတော့ခံစားရတယ်ပေါ့တတကိုယ်တိုင်ရဲ့ဒီတရင်တင်ဆက်မှုတွေနဲ့တရင်အမှန်တွေစကောင်းစီရဲ့ဒီမတရားမှုတွေကိုပြည်သူတွေသိအောင်ဒီကဘာသိအောင်ပြောကြရင်းနဲ့ဒီတော်လန့်ပြည်သူတွေနဲ့ဒီလိုအမြင်ရှိနေပါမယ်လို့ရှင်များနေပြောချင်ပါတယ်ရှင်။